ဟုတ်ဝင်းဒကျါင်းပါခမရ356ရှိပေါ့နော်ဒီ395ရေ396ရေပြီးတော့ကိုယ်သင်္ကန်းကြီးအောင်ယူပါရဲပေါ့နော်ပြီး399ရေအဲ့ဒီတော့399ထဲမှာသူရှင်းတန်းတက်မှရှိသေးတာဟုတ်ရှင်းတန်းတက်မှရှိတော့ဒီ395 396ထဲမှာသူကဟိုအနာမသိငင်မှာဒီ2020 12လပိုင်းလောက်မှာသူကဒီစက20ကိုဟုတ်ကောတောင်ခမောက်ကြီးရနေရောညီတဲ့ဒီထဲကိုရွှေ့တယ်ကျူပြီးတော့ကျူပြီးတော့ဆယ်ရင်းလုံးလာတော့လာတော့เนาะခြေတန်းထွက်တဲ့ဆိုညီအပြည့်လုံးအေးနှစ်ပြူဝါနဲ့ခုနှစ်ရင်းပဲထွက်တာ၃ရင်းမနာဘူးအင်း၃ရင်းမနာဘူးဆယ်ရင်းလုံးအပြည့်ဒီထဲကိုဒီထဲမှာ395မှာခွဲပြီးတော့ထားတာထားတော့ဘာကြောင့်ကိုကမှတ်မိလဲဆိုဒီထဲရဲဘော၄ယောက်ကတနက်နဲ့ထွက်ပြေးလို့ဩတနက်ထွက်ပြေးတော့ကိုကဘယ်မှာရှိလဲအလဲဘူထဲမှာရှိဩရှိတော့ထွက်ပြေးတာဒီကောင်တွေကအဲ့ဒီကိုထွက်ပြေးတာအလဲဘူထဲဘက်ကိုထွက်ပြေးတာထွက်ပြေးတော့အဲ့ဒီနားမှာ1000ကဘီဂျီ1000ဆက်ခွန်ကဆင်းမှုเออเซมูอ่ะนี่ถั่วพี่ออกมาตัวติลุ่นเนี่ยเดียวใช่ไอ้ไอ้หน้ามาอ๋อตู้สีหล้ําไม่บาญาวะเนาะเย้บอดีบาตุ้ยสีลาซอลาเด้มะนักก็ไปลาทําไมลาดองซาวาซีอ๋อฮะกูหน้ายောက်นี่วะเสียอ๋อๆดีกว่านี่กูสีตะแน่เล้เล้เนี่ยเลยอ๋อๆกูสีลายเนี่ยกูอ่ะปี้ตัวก็เลยปิดออกมาเลยอ๋อๆอะไอ้ตะติ้งโหไล่ชาชาတော့นอกซုံးดีกว่านี่อ่ะตะติ้งลายๆเนี่ยตัวก็ตู้อ่ำโตตัวอ่ำเสร็จตั่วအော်ဆက်တွေ့တယ်ပေါ့သူတို့ပြေးလာပြီဆိုတဲ့အကြောင်းတနက်ဒီပါယူလာဆိုတဲ့အကြောင်းဆက်တွေ့တော့အဲ့သူ့အမကိုလှမ်းလဲဖုန်းလဲဆက်လဲဆက်ကောသူ့အမသူတို့ဆက်လာတဲ့ဖုန်းနံပါတ်ကိုပေးတယ်ပြီးတော့မှအဲ့ဖုန်းနံပါတ်ကိုလှမ်းဆက်လိုက်တော့ဒီကောင်ကဘယ်နားမှလည်းရောက်နေတယ်ဟိုးကြောင်ချာကုန်းနားမှာကြောင်ချာကုန်းလို့ကော့ကရိတ်နားကိုကတ်နေပေါ့ဟိုဟိုပါပေါ့ကောင်းမှုဝင်းကျင်နားကိုရောက်နေတယ်အဲ့မှာအဲ့သူတို့လာခေါ်ပေးပါပေါ့သူတို့မှားမိပါတယ်ပေါ့မိုက်မိပါတယ်ဘာညာပေါ့သူတို့အတေးမှုနဲ့သူကဖုံးပြောဟုတ်အဖုံးပြောတော့ငါကိုလီလာပဲလဲငါကို6ကတယ်မအိုက်တက်ကအဲသူတို့မှားမိပါတယ်ဘာညာဆိုတော့အကူကအလေဘူတွေကနေမီကန်ဆိုတော့သူတို့လိုက်ခေါ်ပေးရတာပေါ့ဟုတ်အဲတနက်လေးလဲနေသူအဲ့ဒါကိုဒီဂိတ်ကြီးပြန်လာပို့ရတာဟုတ်ဒီနားကြီးလာပို့တဲ့ချိန်မှာသူကအဲလာခေါ်တာဗျူဟာမှုကလာဗျူဟာမှုကိုတိုင်းလိုက်လာပြီးလာခေါ်တာအဲစားက20ရဗျူဟာမှုကိုတိုင်းအဲ့မှာတက်မှတ်မှုကဗျူဟာမှုကိုပြန်ရောက်ပါပြီဆိုဖုံးဆက်တဲ့ချိန်မှာဘာပြောလဲဆိုတော့တည်းကတောင်းမှလက်ပြားနဲ့မထိနေတော့တဲ့ထပ်ထွက်ပြေးပါဆိုလို့တယ်တဲ့ဟိုအိုက်ကလေးကသူကဒီစစ်တပ်ကလူပိုးမွေးလို့မွေးနေရတော့တာသူကဟိုထွက်ပြေးမှအရင်ကြောက်တယ်ဟွာဖြစ်တယ်အဲဟိုစကားလမ်းကြောင်းလွဲပေါ်မှာသူတို့အဲ့ဒီမှာဒီအစားက20ဆယ်ရင်းလုံးကိုဒီနဲ့395မှာခွဲထားလိုက်ပြီးလေပြီးတော့အာနာသိမ့်မှု2ရက်လောက်အလိုလဲကြာကြောင်းညီကဘယ်ကိုပို့လိုက်လဲဆိုတော့အုတ်တွင်းကိုညာ72နိုင်လောက်ကြီးအုတ်တွင်းကိုဒီဟိုကနေဒီညီနောင်ဟိုကော့ကရိတ်ဒီအမြန်လမ်းကနေပဲအချာလမ်းကြီးကနေတက်ချောင်းอ่ะတက်ချောင်းအဲ့ရနေတောင်းချောင်းသွားတာသူအုတ်တွင်းရောက်อ่ะအုတ်တွင်းတိုင်းဘူ6တဲကိုရောက်သွားတော့အုတ်တွင်းတိုင်းဘူ6တဲနေပြီးတော့နေပါညီလေဟုတ်အဲ့သူက refit ဝင်ခိုင်းတော့မလိုလို့ဟုတ်ဘာလိုလို့နေသူကအဲ့မှာထားပြီးရမှာညာကြီးကြမှာအာနာသိမ့်မဲ့ညာကြမှာစားက20ကိုနေပြီးတော့လောက်ထဲဟုတ်တွင်းပြီးတော့မှာไล่พังไปเลยไล่พังไปนะอ๋ออธิกะ3เนี่ยตัดมาบ่อธิกะ3เนี่ยตัดอ่ะนี่ไม่ปี้ได้อูตไพังไปเลยพังไปว่าเลยนี่ปิ๊ยอีเหงิงว่าพี่อกพังไปเลยพังไปว่าพี่เปลี่ยนค้านไปเลยไอ้มาหลุดปรมาจ๋งตลอดขอนี่พี่อ๋อๆสีบิญยิ้มตามาหลุดออกมาดิยောက်นี่อ๋อเออเปลี่ยนมาหลุดออกมาดิเปลี่ยนค้านไล่ได้พังไปหลุดออกมาดิพังบาญาบ่อกลงลุบไปว่าไอ้เฉยมายังกงมาไอ้เฉยมาชูญาปล่อยย้ายนี่บ่เนาะสันนาปยาดาดิอ่ะยังเปลี่ยนทันนี่ไอ้เฉยมาไอ้ฐานะပြတဲ့လူတွေကိုနှိမ်နှင်းမှုဆိုပြီးတော့မှာရန်ကုန်လွတ်တာဟုတ်အဲ့စားက20ကိုပဲလွတ်တာအဲ့ဒီမှာသူကဆန္ဒပြနှိမ်နှင်းရေးမှာသူကဟိုဘောဘယ်လိုပြောရမလဲဆိုလို့ရှိရင်ဟိုကသူ့ရဲ့ရူးရှိတာရူးမှာကရာဘာဂျီနဲ့ပဲပြစ်လို့ရတယ်ဟုတ်တယ်ဒါပေမဲ့အဲ့စားက20ပေါ့ရာဘာဂျီပေးမထားဘူးဟုတ်ရန်ကုန်ကလူငယ်တွေကိုတကယ်ရာဘာဂျီမဟုတ်ဘဲနဲ့ကြည်စည်းကြည်မှန်နဲ့တကယ်ပြစ်ခတ်ဖြိုခွင်းနေတာကဟိုကောတောင်ခမောက်ကြီးဘက်ကစားက20အဲ့တော့အဲ့ဒီနေရာတမကီယန်ူတမ၄ကြီးအဲ့ဒီနေရာမှာရှိတာဖြစ်တဲ့အတွက်အဲ့နေရာမှာတကယ်လုံးမယ်ဆိုလို့ရှိရင်ဂလဲသားခြေတဲ့နဲ့လူတွေကအဲ့ဒီနေရာလူတွေဖြစ်တယ်ဆိုတာဒါဒီရှေ့ရောက်တော့ပေါ့နော်ဒါရှင်းပြတော့စားက20ရဲ့အဓိကတရားခံပေါ့ဟုတ်ဟုတ်ဖြင့်ကိုလည်းနည်းနည်းပြောပြီးဒီဟာကြီးကိုပြင်းတဲ့အချိန်ပေါ့နော်ဒီအရေးကိုပြင်းတဲ့အချိန်ကျွန်တော်တို့တပ်ဖွဲ့တွေနဲ့ဘယ်လိုမျိုးအထိပါကျွန်တော်တို့ခက်ခက်ခဲခဲလုပ်ခဲ့ရတယ်ဆိုတဲ့ဟာမျိုးပေါ့နော်ဒါတိလဲတိတင်တယ်ထင်တယ်ဟုတ်တယ်ဒီမှာတော့ဒီလောက်တဲ့အချိန်မှာကစစ်ကြော
တော်တော်များများနေလောက်ကြအောင်နော်စစ်စစ်ကြောင်းဘယ်လိုပြောမလဲတက်ပေါင်းစုလို့ပဲပြောအောင်နော်ဟုတ်ကျွန်တော်တို့ချတယ်ပူပေါင်းပြီးတော့ကျွန်တော်တို့ KNU ပါမယ် PDF ပါမယ်ပြီးတော့ဟိုအောက်ကစစ်ကြောင်းတွေလည်းပါမယ်ဟုတ်ဥပမာ corporate လို့ဟိုအောက်ကတက်လာကြတယ်တက်လာကြပြီးတော့နေရာတွေအရန်နေတယ်မနော်အရန်နေထားတာကျွန်တော်တို့မရဘူးဆိုရင်ဘယ်လိုလုပ်မယ်ပို့တဲ့ဆိုတဲ့ပုံစံကသူတို့အရန်နေလဲထားတာလည်းတကယ်ဟိုဝင်လုံးတဲ့အဖွဲ့လည်းလုံးပါမယ်ဒါပေမဲ့အဲထင်ထားတလောင်မခက်ခဲဘူးနော်ဟုတ်ထင်ထားတာဒါလည်းစိတ်တက်ကြောင်းဟုတ်လားစိတ်တက်ရေဘော်တွေလည်းရေဘော်တွေစိတ်တက်ကကြောက်เสียရည်ဒီဟာကြီးဒီဟာကြီးကိုစော်ရမယ်ဆိုရင်ဟုတ်ဟိုနောက်တော့မှဘယ်သူမှမနေကြတော့အဲ့ဒီရေဘော်တွေကမတိုက်ရမှာဆိုလို့အဲမတိုက်အောင်ဆိုလို့အာရှိမှာပဲနေကြတဲ့လူတွေကြီးပဲဟိုတကက်စိတ်တက်ပြင်းထန်တဲ့ရေဘော်တွေငါတော့တွေ့တော့ဒီဟာကြီးကဒါအာတန်ရေးက3993639ဖြူဟာအဲနိခွန်ကောင်နော်ပါပါလားလာလာဘိုင်းတော့မဟုတ်ဒီဟာကြီးတစ်ခုလုံးอ่ะတစ်ခုတိုက်တည့်ရက်တည့်ရက်နဲ့အိုးဝင်ဝင်တာနဲ့တည့်ရက်ပြီးပြီဘီဟာလည်းဝင်တာနဲ့တည့်ရက်ပြီးအာ3939ခွန်လည်းဝင်တာနဲ့တည့်ရက်ပဲပြီးနိခွန်ကလည်းအဲ့လိုပဲဩဟိုကိုဟွာလေခေရန်နေပုံမှာလမ်းလျှောက်နေတာဟာတွေ့တယ်လေပြီးတော့တက်လာဟုတ်တယ်တော်မြန်မြန်ပဲဒါဒီရပဲနော်ဟုတ်တယ်ဒီရပါတယ်အဲအဲ့ဒီလမ်းရှောင်းတဲ့ဟာကြတော့ဘီဝါဘီဝါကဥစ္စာဘီဝါကဒါတရားမပါသေးဘူးဒါတိတက်အောင်လားဟုတ်ပါသေးဘူးအဲဒီမှာကျွန်တော်ပုံထဲမှာတွေ့တယ်ငါကမှပြန်ကြည့်လိုက်တဲ့အကိုစီရောက်တဲ့ချိန်မှာကျွန်တော်အဲ့ပုံဟောင်းလေးပြန်ကြည့်3 5 6ဒီနဝနဲ့တွေနံပါတ်နဲ့တွေမှာအာဘီဂျီနေဆက်လက်နော်ကျွန်တော်မြင်တာတန်းစီတာဆက်လက်ပြီးဆက်လက်ဟိုငချင်းကြီးက6လက်လား9လက်လားမသိဘူး3 5 6 3 5 6နံပါတ်နဲ့နံပါတ်နဲ့ပဲဟုတ်အဲ့လောက်ထိကိုရတာပေါ့နော်ဟုတ်ဟုတ်ဘီဟာမှာကြာတော့သူကအဲ356 359သူချားဟာတွေပါကိုပါပါလားဟိုတခြားနာပါတွေလည်းပါတယ်ဟုတ်အဲ့ဒီမှာပြန်ဆူထားလားမသိကြည့်လဲခေါ်တာတော်တော်ပေါင်းထားတယ်ပြန်ပေါင်းထားတယ်အဲ့လိုမျိုးနေပါတော်တော်များများပဲပါပါလားဟုတ်အဲ့ဘီဟာမူကပြောသွားသေးတယ်ဟိုမှာ TNC ရဲ့အင်တာဗျူးတော့စစ်တပ်ကပဲနိုင်မှာပါတဲ့အဲ့ဒါကိုနေနဲ့အဲ့ဘီဟာအဲ့ဘာပြောချင်လဲဘာပြောချင်လဲဟောအဲ့လိုပြေးပြီးတော့နိုင်တာတော့ကောင်းတာပေါ့ပြေးလည်နိုင်လေညညပြေးလာပြေးခိုင်းတာနိုင်မယ်လို့ပြောတာတင်တယ်သူဒီမှာမှုပြောတာဟုတ်တယ်သူနိုင်တယ်လိုက်လို့မမီးတာအဘဘုံဖုံတော့မတွေ့ရအောင်သူပြေးတာလေငါရရပြီဒါကတော့ဒါဘုံမူကဒီစားက20ကပေါ့နော်ဒါတကယ်လက်တည်တရားခံဆိုတဲ့ဟာရယ်ပြီးရင်ဒါဒီအခုရောက်နေတဲ့356ကြီးကို356 355 359ပြီးရင်ဒါဒီဒီမီနောင်ဗျူဟာကိုတိုက်တဲ့ချိန်မှာကျွန်တော်တက်ဖွဲ့တွေရဲ့ပူပေါင်းပြီးတော့လှုပ်ဆောင်နိုင်တဲ့အားကိုကျွန်တော်ဒါမြင်တွေ့ရတယ်ဗောနော်အဓိကတော့ကျွန်တော်တွေပူပေါင်းပြီးလှုပ်ဆောင်มาရမယ်ကျွန်တော်တွေညီညွတ်နဲ့လှုပ်ဆောင်มาရမယ်အဲပြောကြအဲ့လိုမျိုးလှုပ်ဆောင်နိုင်မှုအတွက်ကလည်းကျွန်တော်တက်ဖွဲ့တွေရဲ့စိတ်ဓာတ်တွေကဒါအမြင့်ဆုံးမှာရှိတယ်ဗောနော်အခုနောက်ကိုပြောသွားတဲ့ဟာဆိုရင်ဟိုနောက်တန်းမှာတော့တောင်ဝမ်းမနေချင်ဘူးဗောနော်ရှေ့တန်းမှာလိုက်မယ်ဆိုတော့ဒီလောက်ထိစိတ်ဓာတ်ကောင်းတဲ့သူတွေကော်ဖီတောင်းနေတာလေဒါလေးရင်တောင်းမယ်လေဒါလေးရင်တောင်းမယ်ပါဗောနော်အဲအဲ့လိုမျိုးပုံစံမျိုးဖြစ်တော့ဒါကျွန်တော်တွေရှေ့ဆက်ပြီးတော့ဒီလိုပဲစူးစမ်းကြမယ်ဆိုရင်ဒီလိုအောင်မြင်မှုတွေကရကိုရတယ်ဗောနော်အဲဒါကြတော့သူများတွေတွေးခွဲလို့သူများတွေဒါဒီစကားတွေမဟုတ်လို့ပြောဒီလိုပြောလို့ဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်တို့တွေမညီမညွတ်ဖြစ်နေမဲ့စားပါเนาะဒီလိုညီညွတ်နဲ့လုပ်မယ်ဆိုရင်ပို့ပြီးတော့ကောင်းမွန်တဲ့အောင်မြင်မှုတွေရမယ်ဆိုတော့ကျွန်တော်လည်းဒါသိရတယ်ပေါ့เนาะအားကြောင့်ကျွန်တော်ဆက်ပြီးစူးစမ်းဘာပဲပြောတွေးခွဲတဲ့စကားဘယ်သူကပဲပြောဒီဘက်ကပြောဟိုဘက်ကပြောကျွန်တော်ဒီအားတွေကိုနားမြောင်မှုလို့ပါတယ်ဒီတက်ဖွဲ့တွေကကျွန်တော်ဒါမိဘပြည်သူတွေရဲ့ထောက်ပံ့ကူညီမှုအများကြီးလိုအပ်တယ်ပေါ့เนาะအဲ့တော့အဲ့အတွက်ပို့ပြီးတော့စူးစမ်းပေးကြပါဒီအားအဖွဲ့တွေကအသက်ပါပြီးတိုက်ဖို့ဝင်မလေးကြပါဘူးဆိုတာလေဒီညကနေပြောချင်ပါလေဗျဒါလုံးမယ်ကျေးဇူးတင်ပါတယ်